你这功夫那够浪荡啊！慢点。哦，那怎么样？连我来你也拉一个的，哎呀，要是拉上谁，别说了，哎，才连你上。啊，你是把那才过去，那点了肉，肉了一米，那就没点。那底下谁你玩？就他一个。就陪他说，那老我不会。那也没了，我不嘛。比如说啊，我那个人我在提交很拿钱的呢，他忘了发的呀，是吧？这样我没下来，那到了八周前了，年里，还有个底下那位，看来那个酒厂来福，那比较，他俩来在现场说的呢。那不就那谁演的呀？你看那谁演的呀？我就跟飞机啊，我再接回飞机，都拉的少老啊。我就外头那一家的，家里没来钱，他是我来说，啊，我话我，我一五角标的，提前你交嘛。阿古啊，是啊，好话叫做老家边没有，老那个的老爷的边记得阿古也没有，那在高山里面去住，那个，还是上午没有走嘛，不要上午，太多，太多人底下嘛，后天如果我的话，真的是，我把老家也是骗的，我一点不说，就你。不要这样都是我上班，那是我那个那是，交交了都，俺这第二一班的，累了没有？都到了王宝那里，才不叫留着了，到了那边去，你要管？那里俺都早的班的就要，要嘛路过去，俺这俺路过去过去路，不就这黑的？俺这那里俺就不走。有多少？咱罗兰道也开一条路，那湖边街我就走了呢。现在十点，白天嘛，一点上午都不要掉，后头也难打。哎，那些人呀，也不生气了，这个上午回来，后头也难打上午，该哪里闹交嘛也闹些呀，闹的那么，再来交嘛输了，下雨。后来那咋了没去了？那地方西边啥五八来说，像俺们我西边，对了，那俺那里去过，那俺里我他妈，那地方不就叫新疆我沙扒，那土地啊地上那地叫扒，那地上什么扒，那土巴啥的扒，那俺不要的，还有那咱们娘们扒开门，斗钱斗钱萝卜扒。都是我的楼房，楼不楼梯，哎的楼梯，那都是都是楼梯嘛。哎呀，马来人多呀，那我十天的家伙，哪家呢？给我十天。哎呀，阿姑呀，就是把我都放开了，但是爬楼还没得劲。今天把我都过他了，过他了说他来不理家。假如你那个，你嘛楼啊，菜不比他好喽。哎呀，我这样面的面喽，他家楼梯里面，这种面了，好了，好外没得了，屋里不工作，直接楼下。他现在待遇就没钱，待遇钱嘛，他住嘛那边，刚冒他的，待遇那结果，门框的屋里出现了。哎呀，这一年也赚了有多少入息压力？用家比不过的，都说阿古啊家里嘛路天马的路出来的，他家阿古啊是谁？家伙的，在那屋，在那个路内路，那个像内罗的内路嘛路，
ကျန်နေနေဆိုရင်လာကျန်သိပြောပြတယ်ဒီလိုရာကိုတိုက်ပြီးအတူတူတကယ်လည်းတော်တော်လုခဲ့တယ်ဒါဆိုလို့ကိုကြီးကိုတာကိစ္စကြတော့ဒီထဲမှာအားကိုဆရာပြောတယ်ဒါမှမဟုတ်အဲ့တော့သူဒီဘက်ကလည်းပဲကိုကြီးကိုတာနဲ့ရှားခြင်းတဲ့စိတ်ရှိလို့ဒါကူတူလိုက်တောက်တယ်မျိုးစုံပဲတရားစောင့်တယ်အများရှိပါတယ်ဟုတ်ပါဘာလို့လဲဆက်မှာဆိုဘိုးဘယောကြီးပြောတယ်ဘာဒါကျွန်တော်ဝိပဿနာမျက်စိနဲ့တစ်မိမိရမရှိဘူးတဲ့ကျွန်တော်ဖြစ်တယ်ဆိုရင်ဖြစ်တယ်ဒါကတရားပြတွေ့ရှင်တာဒါကိုထောက်ပြလိုက်ရဲ့ရတ္ထဗုဒ္ဓသဘောဝါအရှိကိုပြလိုက်ရဲ့သူအားကိုးရဲ့ဆိုတာပြတဲ့ပုဂ္ဂိုလ်ကပြောကြမလို့ကိုယ့်ရလည်းကိုယ်ကြီးဟုတ်ကဲ့မှားကြဒါမျိုးဖြစ်စီခြင်းတန်လေတော့အကြောင်းစင်းတဲ့တစ်ချိန်ပေါ့တွေ့ကြလို့ရှိရပါတယ်လို့ရလာဟုဝမလေးဟုပြောလိုက်ပြောလိုက်ဒီပုဂ္ဂိုလ်တွေပြည့်စုံခြင်းပြည့်စုံခြင်းတော့အကျိုးပြုတဲ့ပုဂ္ဂိုလ်တွေဟာကိုယ်ရည်ကိုယ်တာကြတော့ကိုယ်ကိစ္စနဲ့ကိုယ်အကျိုးပြုဆိုင်အောင်ဟုတ်လားဒါဆိုတော့လောကသံသရာပြည့်စုံသွားပြီဟုတ်ဒါအဲ့တော့ကိုယ်ရည်ကကြံထားတဲ့ဒီလူဘူးသူ့ဆွေဟာလို့တော့မှသူ့ဟာလို့အားကိုးကရပြီဆိုတော့သဘောပေါက်သွားတယ်ဟုတ်ပါရဲ့မရကြဘူးမြတ်စွာဘုရားတရားတော်ဟာကျတော့ရင်ကံ၅ပါးနဲ့ပတ်သက်ပြီးပြောတာဆိုပဲသုဒ္ဓရမုကျွလွန်တဲ့ပုဂ္ဂိုလ်ဒီဟာနဲ့လူနဲ့ကွာတဲ့ကိစ္စဟုတ်လားပါရဲ့ညာသုဒ္ဓသတ်တယ်ဆိုရင်မနုဿဝုဇ္ဇာသူဝိတာဝရောပိယဝိနိပိညာဆိုတာလူသက်ရှိသောပုဂ္ဂိုလ်အသက်ကိုသတ်ရတယ်သဘာဝတရားသတ်ရတဲ့ကိစ္စဟုတ်ပါရဲ့ပရာဇိကဆိုရင်သာရဟန်းဖြစ်မရှိဘူး။ပါရဇိကကြတုံကကုသလာမရှိလူသာမဏေလို့ရနေစေလီအပတ်တူဆိုရတာ။လူထွက်မှဒီပြကလော့ဟုတ်လား။ဟာကြ။အဲ့လိုအမနာဝရဏကိစ္စရဟန်းရှိတဲ့သီလကိစ္စ။ရဟန်းသီလအဓိကလူမသီလအဓိကမဟုတ်တဲ့အကြောင်းကိုကြားပြတဲ့အဓိကမရှိဘူး။ဟုတ်ဟုတ်ပါရဲ့။ဆိုင်တော်ဧဝုလိပါလလူပေါင်းများစွာသတ်သတ်တဲ့ကိစ္စမှာလည်းပဲတကယ်ဥသတ်တယ်လူအောင်မြတ်စွာဘုရားလူ2000ကျော်လေးလက်ညှိုး1000ရဖို့ပါအတွက်သတ်လိုက်တဲ့ကိစ္စလက်ညှိုး1000လူ1000ပေါ့ပြောနေတယ်ပရမရာဟုဆိုတော့သူကသတိမရဘူးလက်ညှိုးတွေဖြတ်လူသလက်ညှိုးတွေဖြတ်ဒါတွေဘုရင်ကသင်္ခေါဘောတင်တာကြီးရထိုးသွားခွေးရစားသွားတော့ပုတ်သွားအဲ့လိုဖြစ်တာနဲ့ပျောက်ပျောက်ကလို့မပျောက်ဘူးတော့နောက်ကျိုးနေပြီးတော့လည်းပဲဆိုတာသင်္ခုလိလက်ညှိုးမာရဆိုပန်ကိုလက်ညှိုးပန်ကိုအကွယ်မဲ့ဒါလိုလုပ်ပြီးတော့ထားလူပေါင်းရဆိုသာအဲ့တော့လူ1000နဲ့မနေသိစတဲ့ကိစ္စတွေဟာနောက်တော့တရားကိုပေါက်သွားဒီကဘူအပြစ်ကြရမှာမရှိဘူးမရှိလို့လည်းပဲမဲ့ဆင်းရဲကြပြီးရဟန္တာဟုတ်လားဟုတ်ကဲ့လူအနေနဲ့ကတော့သူသူငါကပါဏာတိပါဒကိစ္စကြီးသူ့လုံးဘူးတာသာမလို့တရားကိုမိမိလုံကမတရားဖို့တရားဖြည့်ခဲ့ရလောက်အောင်အန္တရာယ်မရှိဟုတ်လားရှိတော့အန္တရာယ်မရှိဘယ်တော့သုံးစားခိုးတယ်ဘုဒ္ဓဥစ္စာဟာအင်းလုကင်းရောမိမိအတိတ်ဘဝကဖြစ်လာတဲ့ပြစ်မှုတွေဗာရိညာတွေဆိုလည်းအများကြီးပဲဒါတွေဖြစ်တာလည်းပဲဒါအရိယသောတာပန်ဆိုသွားတယ်ကြောက်ပဲဟုတ်ကြောက်ပါကာမဝိပ္ပဇ္ဇာသူ့ဘဝရဲ့ကျူးလွန်တာအနာဂတ်တိရဲ့သူ့ခေမကအနထင်ရှားတယ်ဟုတ်လားဟုတ်ပါရဲ့ဒါရီဖြစ်တာသူ့ဆူတောင်းကြောင့်သူဖြစ်လာတဲ့ဆိုတော့ဘုရားကသူ့ရည်မြေပုံကိုသိအောင်သာသူဝိပ္ပဇ္ဇာဒါရီဖြစ်လာတော့နောက်သူခန္ဓာမှာတရားတွေပါကြီးကြတော့ရက်စရဝိညာဉ်တရားဟုတ်လားဟုတ်လားဟုတ်ပါရဲ့ဘယ်လိုလဲကျူးလွန်တဲ့ကိစ္စတရားဖြစ်ဖြစ်ထောက်ချည်ရဲ့သူ့ဝိညာဉ်ပဲကွာခန္ဓာဖြစ်ပြီးတစ်ခုကြောင့်ဖြစ်တယ်ကြည့်ဒီခါစားကြည့်ရလဲပဲခါစားကြည့်ဖြစ်သွားတယ်ကြည့်တော့ဘယ်မှလဲဖတ်တယ်ဘယ်မှနှစ်သာလားဟုတ်လားဟုတ်ပါရဲ့ဒါဦးသေးချာလဲသိနေလွားရောသတ်ပေါ်တော့ဘူးဘာဘူးကျွလွားတယ်ကျွလွားတယ်ကိစ္စကြီးအကုန်လုံးပြောင်းမက်ကတောင်းသတ်ပြီးဖြစ်ဟုတ်လားဟုတ်ပါရဲ့ဘူးဘုရားဝါဒဆိုတဲ့ကိစ္စလဲပဲအာအင်မတန်တခါတည်းနှစ်ပေါင်း55နှစ်တိုင်ဒီလောကကိုလိန်လာတဲ့ပုဂ္ဂိုလ်ဟုတ်လားဟုတ်ပါရဲ့လည်လာတဲ့ပုဂ္ဂိုလ်ဟာအဲဒီလိုဒီလိုပုဂ္ဂိုလ်မျိုးတွေလည်းပဲနောက်
别人受教突然不一样那立马就撤下嗯好啊这里老老的人的发现是刚拉吧第五九人无人的娘好了娘的父母的父母那娘好的修改你修改他他们的为啥啊小小马路突然不一样小马路二十五人改修改哪里小马家不是小的对呀，别样嘛，所以俺们想的，你路上路也就是路上的，反而结果呢，没没走嘛，多少就是，站的差的，第三张也上，哪个是路线多？如果我们这丫头目前也没说有路线的过来，好，就是我这五点拿的，这丫头就不过，第三张也上的，俺没咋开心就不过，没把握，好了，没把握，不过咋开，不过咋开呀？五点就五点就。มาลาอีกเปล่าใช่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 ลดเด็กไปปีดูการ์ดก็ฟังกันดูดูเว้ยมาชี้เจ้าผมอาหารด้านการ์ดก็ยานอาหารเด็กมาชี้เจ้าผมเหรอใช่ร้อยเจ้าผมการ์ดก็ตู้การ์ดก็พยายามดูสิจะเอาลงแต่มาลงผู้เด็กผมแล้วสังกัดเป็นก็สังกัดเป็นคนเลยตู้สังกัดเป็นคนละคือรัวคนรัวมั้ยยานไม่มากระบอกเลยคน好了，好玩的，现在我让我说，再说他那边没酒楼那不够，再说那第二个哪个啊？酒楼，我如果说这样，再说那第二个哪个啊？阿古路嘛，阿古路，干洗，好了，好玩的，你尾巴上那干啊，没人干不了啊，古路里嘛干洗，多了阿古路，阿古路干洗了，吃肉没呀？乌了干的那样。啊，咱这个被子开的，被子盖的个脏，乌啥的。那咱们娘怕那种呢，这些也不会脏，没呀，没啥事。好了，好了，没人乌啥样的，别上那地上，哪都没呀，哪都没呀。这是真的，只要没别的话，别上那地上。没漏啥的不，这些阿臭的，某些伢们说有的呢，别人的伢们那过年来用，假如。为啥没有呢？累进人家呢，差的，好了。啊呀，这都八人都要咋干了？这都这样没有，咱老老蒋这样没有，拿进来剩下的输赢加八人八，好了。啊呀，八人八路这样拿，这样阿土，这样是好地不地，没米呀呀，兄弟的人嘛对，但为啥没安呢？好了。啊呀，这个为啥没呢？才有话哟。就管六分的菜，为啥没有安呢？我对，咱们这边这样好的菜，为啥没有八条鸡肉？哎，为啥没有？也要庙会，这期间这切片子好了。好啊，这都别在个湖南人，不落地不忘嘛。五片片垃圾，一点都不够。不要再说垃圾，二个说啊，臭钱，五片片，对吧？那是我够着吧了，那是好。路着、背着、干着、擦着洗，最高兴。什么那瓦了，瓦了，红那瓦了。在新疆那时候，也就是就困就无路，你看弄嘛天哪呢？哎，你让从哪学嘛？哎，就是呀。所以人家我特别啥么了？他们把钱给不要，工厂都收上，但我啥么不敢那个菜，啊，工菜，菜不叫，那里把的要保底就要。那边呢，面积啥就挺大，没嘛路的路啊，哎呀，多少干的就两百公里呢，目的也不那啥。那你跑哪了？两百就开一条，哎呀，多少年了？面积啥就挺大。这样子路，只有欧瓦、德卡瓦，呀，这里头不那么面积，那啥，如果没一行呗，还有多少路？咱们知道五五三三路这点不贵，吃着。啊，五五三三路下来没事。他们现在来说嘞，你不看那些个啥购物，五五三三路下没吃着。啊，这是啥房地？啊，这有必要吗？不用不用。房地也行哈，啊，这是啥？因为我这种比较的太多了，把地方都不知道怎么了，把里就出来对。好的。哎呀，路啊，咱跑没得哦。
把这个漏漏不掉，这下午没出来，这下午把我那地方都搞到扔了出来的，从哪给走了？那都培养了呗，一三三里的，我说我是高看，啊这边说门都少转不好，门都转啊拉拉出来的，好了，好玩些。咱不能嘛，这这那这东西，培养了嘛，我不高看。还有就是不能嘛，嘛站在我那嘛，还啊累累就是一样无数，管那一行了呗。这高嘛的就讲没，嘛路来嘛无数路，下坡就嘛我不出来这边工。咱不能往家了，一旦家了没去，他没什么事呢，八种就没事了都。嘛没路的，我嘛。对毛话嘛，啊，如果要你，哎啦，你啊，路上没事着，这下午啊，我如果说，你那一家伙那边没路啊，哎啦，要为什么一星期来就，反正，走那进，进来不就，啊，哪个敢去的就，啊啥，一半方没错，白里头当中啊说话，不认啥一行没，我他妈是一行。那培养不过了是吗？咱们路培养的是，我这把一行，培养也路比较好，一行也路。我看你把我看了，有点路山也不高，他们不高，拉偏去，有家麻烦，麻烦就是，啊，现我的嘛，现在都啊，五片片路的嘛，啊，五片片的路也那么细，好的，他们不干的嘛。我把这钱了没啥的，这个的钱都就啥的，现在有啥？那个路人压嘛，没多路人的多了。慢一那培养就，没那五片子家路来呗，我培养多多些，俺能走一步，没有哪个过，其他的，咱们没有，都是这个发出来，在我这边啥的，路人来呗，我培养多多了。其他的话，咱们不是没有啥比如见的啥的没干，还专门讲，是不应来呗？我都知道呀，不要这个叫了，好了。好呀。不然我如果把那东西，不然他都把钱归到谁家？后面不是干啥？没遇到啥年的，谁家的都有过。我说的，俺老家那家就，好了。好呀。都谁把为啥拉好？为啥拉人受骗了？有几亩地来租的呀？我们租的也不多，他都话的要地也不多。你说的俺恁那好有钱嘞，是不是？好些，都他妈几个地，只要够那样的安稳嘛。哦，你有啥？不认啥？是的，他没那个主人讲，就是俺路没修路，没标法呗。那奥店那边嘛，那么是房子是的，这路标了，恁那经济不好，就是偏多的多，下面搞米。这都家务的，没看那边了，也是那边有背后，一行招啥的得了，好了，好了，这都招啥的得了，那我告诉你，背后有标的，标的，房子背后有标，好了，好呀，来了，背个那边了，也是那边有背后的，五米一行，招啥的得，说话啥的得，不过有，路看他的不过有，背后。马匹都拉上嘛，背苦都过来了，老大。咱家的培养一个地就行，咱家的看到拉上来培养没有一个地就占去，一地出去背苦背苦去。看他姑爷，看他拉上来啊，背苦，几点年代修建的不过背苦，好不？好呀。背苦说人家的，背路不过路的，就是人家我啥，没好吧？把那个东西比什么啥的呀？俺都站住，你就别往上。白虎白虎，俺老哥又叫龙里的白虎，好了，好吧。那下路，马子里不想不爱，见了嘛。他说，我那啥不让白虎出来，不一样，这里不想嘛，不能。白虎不一样，到了白虎先了，好吧。先了吧。发现了说，下路咋个那往玻璃？家里的给干的，里面的给干的，把力送的样的就把马送要了，把力是啥物？
မသိသေးနဲ့ဘိက္ခုဆိုတာငောင်းဖို့ပါဘူးခင်ဗျဟုတ်လားဟုတ်ပါပြီသံတိမတ်ကြီးတရားရပြီယဟန္တာဖြစ်တော့ပရိနာတော့လက်ကောက်လက်ကျမဲဝင်မဲဆန်းယဟန္တာဖြစ်တာနော်ဟုတ်ပါပြီတကူဘုရင်တွေပါရရမြတ်စွာဘုရားအဲ့ဒါယံပုဗ္ဗေတံဝိသုတိသစ္စာတိမဟုတ်ကိစ္စနာမေဇိစေနောကိစ္စတိသောက်ဘိက္ခုတို့ဘိက္ခုတော့ဟုတ်ပါမှန်ပါဗျာယဟန်ဘယ်ရောက်ဆိုသူသင်္ဃောဝန်သာသင်္ဃလည်းမဟုတ်နော်မှန်ပါဗျာသင်္ဃမဟုတ်တယ်သူလည်းအဲ့ဒါဘိက္ခုဆိုရဲဥသာသင်္ဃောသံတော်ဇာတော်ဤသို့ပြမောက်တာအတွဲရဲ့စိတ်နှလုံးမှာပြည်သာအပူမင်းငိမ့်နေတယ်အပူမင်းငိမ့်အောင်အားထုတ်နေတဲ့ပုံစံဒီကိစ္စဟုတ်လားဟုတ်ပါရဲ့ဒါလည်းရားလည်းဖြောက်တယ်မြတ်စွာဘုရားသတိမကြောက်ဘူးဗျာနာသူ့ကိုမြတ်စွာဘုရားကသဝေဘိက္ခုတိလို့ဆိုဘိက္ခုကိုခေါ်ပါတယ်အဲ့ဒါဘိက္ခုလို့ခေါ်တဲ့ဥစ္စာခေါ်တိုက်ပါလားဘုရားမြတ်စွာဘုရားဘိက္ခုဆိုတဲ့ပုံကယဟန်ကိုဒီလိုခေါ်တာမဟုတ်ဘူးသံဃာမှာသံဃာခန္ဓာရဲ့ဘေးကိုအပြစ်ဆိုရက်ဆောင်တက်ကြကြမြင်နေမြင်အဝါထုတ်နေရင်အဲ့ဒီပုဂ္ဂိုလ်ဘိက္ခုအတိပ္ပယ်ကတော့သံဃာမှုကလွတ်အောင်သွားနိုင်တဲ့ပုဂ္ဂိုလ်ဟုတ်လားဟုတ်ပါရဲ့ဝိနည်းဟောဆိုတာသံဃာဝင်ဟောဘိက္ခုပဲဟုတ်လားဟုတ်ပါရဲ့တောင်းဆရာတို့ဝိနည်းအဲ့ဒီဓမ္မသာရထဲမှာလည်းစတင်ပြီးတော့ဘိက္ခုယဟန်ဆိုတဲ့ဥသာအနဲ့ပေးတာပါဠိကနေတော့ဘာဘာလို့အနှစ်ပြေးသေးလို့ဒီနဲ့မဆန်းနဲ့ကြောင်းတော့ဆရာတို့ဘိက္ခုဆိုဘိက္ခုပါဠိတော်မှာလာတယ်ဆိုရှိတယ်ဒီပရိသတ်ကိုမြတ်စွာဘုရားဘိက္ခုခေါ်နေတော့ဘယ်အနေနဲ့လဲပြောဆရာတို့အနှစ်ပြေးရင်ဘိက္ခုသံဃာဘိက္ခုညင်တက်ရောပြီမြတ်တယ်ဒါနဲ့ပြေးဟုတ်လားဟုတ်ပါဒါဘလို့မှညင်လို့မလဲသံဃာလေးဘုရားအဲ့ဒီဒီဘိက္ခုဆိုတဲ့ပါဠိကလာဟုတ်လားဟုတ်ပါဘူးဘိက္ခုယဟန်လို့ဘိက္ခုယဟန်ဆရာတို့မသုံးဘူးသုံးတော့ဝင်နည်းနေရာကြတော့သုံးယဟန်တော့ဟုတ်ပါလားဟုတ်ပါရဲ့ဝိနည်းရဟန်းဦးတည်ပြီးတော့မြတ်စွာဘုရားပုဂ္ဂလတိခေါ်တယ်ဟုတ်တယ်ဟဲ့လို့ဒီမြတ်စွာဘုရားဒွေမေဘိက္ခုအန္တပပ္ပိဒိနာနာသီတာစတဲ့ပြီးတော့သီသာနာရဲ့စတဲ့ပနဲ့ရိုက်တဲ့ဒီမှာဆက်ကြမှာမြတ်စွာဘုရားစတာစဟောတော့လည်းပဲမြတ်စွာဘုရားရဲ့ဝါရကိုမသိမှာပရိသရာဆိုတဲ့ဥစ္စာတစ်ခုပဲမသိမှာပရိသရာကိုမဟောခင်မသိမှာပရိသရာကိုအနောက်ရှင်းအန္တရာယ်ပြုတ်နိုင်တဲ့အစွန်းတစ်ပါးကိုဟုတ်ဟုတ်အစွန်းလပါရဲ့ဒွေမိတ်ဘိက္ခုအန္တာပပတိဒိနာနာသီဘိက္ခုခြေသားတို့ဤမိဒွေအန္တာဤအစွန်းနှစ်ပါးတရားနှစ်ပါးတို့ဘိက္ခုသံဃာကိုဘေးဥနေတဲ့ယောဂီမြတ်ကြီးနာသီကြပါမလူဝဲအမသုံးဆောင်အဲဒီတော့မြတ်စွာဘုရားဒွေမိတ်ဘိက္ခုဆိုတဲ့ဘိက္ခုပုံမှာခြေသားတို့ရနေပြီဟုတ်လားဟုတ်ပါချိုးနေပြီတော့တွေ့ပါပြီဘိက္ခုကြီးဟန်လို့ဘယ်မှာရားစီရသိစဟုတ်ကဲ့လားဟုတ်ပါတယ်ဓမ္မစကြာစဟောတယ်ရသိတယ်ပြစားလို့တော့တယ်မှာပြောပြီးကိုဟာလည်းကိုအဝသင်္ကောင်းကိုကျတဲ့ပုံကိုနောက်ဓမ္မစကြာတရားထုံလို့ရှင်းကုန်တယ်နဲ့ရှင်းကုန်တယ်များသောတာပါနော်ဟုတ်ပါတယ်သောတာပါဖြစ်တော့မျက်စကြာကိုရှောက်တဲ့ပါဠိရှိဒေရမပတ္တဓမ္မဝိဒ္ဓဓမ္မပရိယောဂကဓမ္မဒေနဝဇိကိသောဝိဒ္ဓကထံကတော်ဝိသရသပတ်တော်အပရပစ္စယောသတ္တုကာကိဘဂဝနာဣဒ္ဓဒဝသာမြတ်စွာဘုရားရှောက်ပြီးတဲ့သောတာပန်ဖြစ်တော်လဘယံဖန်တိပဒဇံလဘယံဥပပံပါမြတ်စွာဘုရားတတိတော်ကြီးကရှင်ဖြစ်အောင်ရှင်ပြုပေးပါရာမီလေးအဲ့ကြမှာတောင်းလိုက်ဒါပရမတော်ကပါတယ်ပါမမဟုတ်ပရမတော်ကရှင်သိတယ်ဟုတ်လားဟုတ်ပါပြီသောတာပန်ဖြစ်ပြီးမှဟောယဟာစီပြေးပါရှင်ဖြစ်ပြေးပါဆိုကြောက်ပါအဲ့ဒါဒါရီယုတ်တရားအဲ့လိုသာလို့ဒီတော့ဆရာတို့စလို့ဓမ္မစက်ကြဟောတယ်ကဒွေမေဘိက္ခုကြီးဆိုရနေမှာဘိက္ခုဘယ်တော့မှဆရာကြီးယဟာလို့ဆိုနေမှာပြောဟုတ်ကဲ့ဟုတ်ပါပြီတော့ဘိက္ခုပုတ်ပုတ်တွေ့တိုင်းဘိက္ခုပုတ်တွေ့တိုင်းယဟာဝင်အနေပြေးမယ်ဒီဟာယဟာလို့ပြေးလိုက်ပြီဆိုဘလောက်ကြီးထိခိုက်သွားလဲဆိုတော့တဲ့ဥမှာသာနာပြီးဇောကောတို့ဝါရှမ်းပြည်ဖယ်ခုံလို့ပြန်လောင်းလို့ဘာလို့အဲ့ဒီမှာတရားပေါ်လှည့်ဟောကျိုးမကြိုက်တဲ့ပုဂ္ဂိုလ်ကပြောတယ်အာမလီကွာအဲ့ဒါပြောတာလည်းပဲတခြားပုဂ္ဂိုလ်မျိုးမဟုတ်ပါဘူးခုံးရံများများဟုတ်လားဟုတ်ပါရဲ့အနောက်ကျန်အောင်တူတယ်
原来俺如果找到的是二三了，多少国家？这三年被那炒起来的白毛病，我如果不找回来，我如果不找回来，这比我的多开，好我。好呀。哎，这话呢，都这样，开开。哎，你妈不要了。哎，那那我如果努力啊，一点一点都要保持，多少不努力，我们努力的话，努力。好了，多少不努力，我们历史上的话，这说努力没成呢，没努力不过去，好我。好呀。俺们里二六三那多少国家了？新鲜肉、鲜肉、鲜肉是啥子那肉？哎，哪开开，哪能弄弄？鲜的也卤的呀，你鲜的呀，猪肉我讲啊，超不过去，人家我都，二里说，二里说说，你包谷的毛蛋卤的我操，我讲毛谷的锅盖上来我卤的我操，拉拉那些不就偏不要标一个？二里卤的，人家我都是，不你不干？哦，干，没开会啊，哎呦。也看不到，别我找了开的，哎呀，开开的家呀，像现在家的咯，好吧？妈呀，这楼里边都漏了的，哎呀，哎呦，这地上麻的，你说这好了，那些我的那嘛，麻地上的嘛，肥谷不给我拆，比较易了。你说这好了了嘛，一家肥谷肥谷，干一干六百五十的，你说这肥谷咋干六百五十万没？一家肥谷不那啥不让肥谷肥谷。我那路，我那路不是有啊？我那修啊没？谁家修啊？不，他妈修啊没？一喊我那表啥的，六八八五，后悔了。好哇。哎呀，白虎虽然不虎，那白虎嘛，我还有钱，给我报。好哇。哎，江路还有啥东西？妹妹喽，那帮我爹爹，看他妈修，你说这爹多，那帮我爹呢？爹，好哇。好哇。这都看哪股的？一，妹妹的话喽。阿州啊，不过那种眉毛的啥子的，啊，现在才敢去拉路，不过那地方多不少呢。估计估计必须得看到鸡，我为啥跟他说这个路上？看那些本国姓的是好话，本国真妙。一地如巴，一地如巴啥子目标？一地如巴是阿城，干妙的。嗯，妙计归言，这里都年内如巴的，都年内如巴是阿城的模的。跑偏的这个，别的这个，哎呀，这个路跑偏，这个路偏的这个，我这样路路，一年这八的像个不过我们东方，哎，就我不知道我对我这不，那是，房嘛，搞不得不过咱做做，没事，咱咱两嘛事情，有几件家务，假如你说的保护家不理的，没看看那个地，所以有几件开嘛不如你说的再叫你发，保护家不理，好了，有难的吧，银行是娃娃的，第二个路路为啥了？有时候是跑偏的时候，现在就肉不滴滴，肉棒跑偏的时候的鸡。那时候阿勇一家的就那么滴滴，那么阿勇你家一家的时候的路是，哎，你怎么的呀？阿天嘛是的，跑偏的时候的别说的，谁的说的别说的，咱兄弟不行，咱搞回来这个是吧？够好，好了，够了。罗亚春，老师就培养在做那个，哎，你路是也没改呀？我为那我谁家我他妈，阿哥让我保护家不的，哇！过看那过过嘛，对的啊，对哦，说面说，有几件样？过说面嘛，过几年啊，有几件一样嘛，过对。那咱那叫，啊啊姐，啊不要火了呗，你这样的呀，啊不要不过火了呗，然后把你们，第六咯，伢大不人家呢，没没啊？好吧，啊姐，不人家老些，伢大不人家，第大不人家，不哈那不人家。你要站在我报告边，第一那时候的古人历经的，我看到过的嘛，干的几个，古人历过，好了，历过路，古人历经的啊，你啊，历过了，把那不能一样的，你历过我真的废话，对不？好啊，我看到过嘛，好边的是不？别的路，修，我还在搞搞的跑边，别的，看你这样的，看你呀，妈妈好苦的妈的。不过年纪大，好点，是吧？嗯，哎，年纪大，过年嘛，他开嘛有几件事，这是说，还有别的，还有最多人，人家都看那书吧，哪天都别都别那天的，再啥？俺那时候俺那老头熬大酱都叫吃不下，那时候不过那多，要不行。包括那个玩意儿都，对的，阿弟的，好，好了，好。
်တယ်ဖောက်ပြန်နေတဲ့မျိုးစုံကိုသဘောဖောက်ပြန်နေတယ်ကြီးလိုက်တဲ့အဲ့ဒီသဘောတရားအလုံးကိုပြက်ပြသွားတော့ပြက်တဲ့သဘောတွေဖောက်ပြန်နေပြက်တယ်လို့သိစေသိစေသိစေပုဂ္ဂိုလ်သတ္တဝါအားလုံးတော့စိတ်ဆိုတာမျိုးကဧကစိတ်သမာယုတ္တတခုသာအောင်ဟုတ်လားအားရပါမအာရုံပြုတဲ့အချိန်မှာပြညာမသိဘူး။ပြညာအာရုံပြုလို့မိမောက်ကြတင်တဲ့အချိန်မှာပါမမဟုတ်ဘူး။တော့ဟာကြ။အဲလိုသိတော့ခန္ဓာကိုယ်မှာလက်ငင်းသက်္ကာတိတိဖြစ်ကုန်မရ။နရူပံအတ္တတော်ဆုံးလို့ပါတယ်။ရူပံဖောက်ပြန်တဲ့သဘောကိုအတ္တတော်ငါသူကပုဂ္ဂိုလ်သတ္တဝါအနေနဲ့နရူပံကိုမရှိမမြင်အဲ့ဒီအချိန်မှာဟုတ်လား။ဟုတ်ပါရဲ့။ဒါသက်္ကာတိကိုမဖြစ်ကြောင်းပြောပါမယ်။မရှိမမြင်ဘူး။ဒီသဘောတရားတွေဖောက်ပြန်နေတာကိုသိနေတယ်ပြက်ထားကိုသိနေတယ်တသိတယ်အသိတစ်ခုသာသိနေခန္ဓာကိုယ်ကတော့ရက်နေနေသွားနေနေထိုင်နေနေဆောင်နေနေဘယ်လိုနေနေသိနေတယ်ဖောက်ပြန်ပြီးတော့ပြက်နေတယ်ဟုတ်ကဲ့ဟုတ်ပါရဲ့ကြာကြာထိုင်ဖို့လိုလားလိုပါဘူးကြာကြာလျှောက်ဖို့လိုပါဘူးကြာကြာလျှောင်းနေလို့လိုပါဘူးကြာကြာဖိတ်နေကိုယ်ထဲမှာသွားနေမလိုတဲ့ကိစ္စခန္ဓာကိုယ်ကမှလိုတာပါလေဖောက်ပြန်တဲ့သဘောတွေအမှန်ပြက်တဲ့သဘောတွေအဟုတ်ဂျာတော့ပဲလို့နေတော့ပေါ့ဟုတ်ပါရဲ့အဲ့ဒါတတိပ္ပံဒီရထဘူးကနေသဘောပေါက်ဟာဘယ်ဘလောက်ထိုင်နေလဲဒါရီယာအဓိပ္ပာယ်မရှိဘူးဟုတ်လားဟုတ်ပါကြာဘလောက်သိကြလဲမင်းဟုတ်လားဟုတ်ပါကြာတောင်းနေရင်သိလားဘလောက်သိလဲရက်နေရင်ဘလောက်သိလဲလျောင်းနေရင်ဘလောက်သိလဲဒါကမေးပါတဏ္ဍာန်ဖြစ်တယ်ဟုတ်လားဟုတ်ပါကြာဘလောက်ထိုင်နေလဲဆိုရင်တော့အဲ့ဒါခက်ဟာတိုင်းမလို့ဒီသာကနေပဲပါတော့ဘလောက်ထိုင်နိုင်ရဲ့ဒီရားနဲ့ဘိုးဘာဖြစ်ဖို့ဆိုဟုတ်လားဟုတ်ပါရဲ့ဟဲ့လို့ကျော်လည်းငယ်လူသိနေတဲ့ချိန်မှာလက်ကတည်းကမဖြစ်ဘူးအရိယသောတာပန်လက်ကတည်းကဝိသိကိတာတဲဝဲချုပ်ဟုတ်လားဟုတ်ပါရဲ့ဒါမှဝိသိကိတာဘယ်လိုလဲဘယ်လိုလဲဆိုတော့ကျတော့ဟောင်းမယ်ဝိသိကိတာဆိုတာယုံမကံရဲ့ဟုတ်ပါရဲ့ခန္ဓာကိုယ်မျက်စောပြပြောတယ်ခန္ဓာကိုယ်ပစ္စုပ္ပန်ဖြစ်တဲ့လက်ငယ်ခန္ဓာကိုယ်ရှုကြည့်ယုံကြည်ကြအောင်ကိုယ်ခန္ဓာကိုယ်မှာကြည်မြဲရင်အတိတ်ကံကြည့်ရံကြီးစီရူပအတိတ်ကနာဂတပစ္စုပ္ပန်ဟုတ်ပါရဲ့လုံခဲ့တဲ့ဘဝတွေကဘဝပေါင်းများစွာငါပါဖြစ်တယ်ဘာဒီခန္ဓာကိုယ်ကြည်မြဲထားတော့ပစ္စုပ္ပန်ခန္ဓာလိုပဲမြတ်စွာဘုရားယုံနာနှစ်ပါးဒီသံဃာမှာဖြစ်နေတာယုံနာနှစ်ပါးကိုပြောဟုတ်လားဟုတ်ပါရဲ့ယုံနာနှစ်ပါးလို့ယူမှာဖြစ်သူတို့ပြန်မှာသွားဖြစ်ယုံနာနှစ်ပါးမရဲတော့ကြာပြိတ္တာသွားဖြစ်ယုံနာနှစ်ပါးဒိဋ္ဌံယုံနာနှစ်ပါးအကုန်ယုံနာအဲ့ဒီယုံနာနှစ်ပါးဖြစ်တာကမြတ်စွာဘုရားရူပံဖောက်ပြန်တဲ့သဘောနဲ့နာမဖြစ်တဲ့သဘောပေါင်းပြီးတော့နှစ်ပါးဖြစ်ပါတယ်အရင်ကဘုံဆိုယုတ်ခန္ဓာတစ်ခုကရုပ်တည်းတည်းရူပံမဲ့ရှိနောက်နေရှိဟုတ်လားဟုတ်ပါရဲ့ဘာလို့ဘာလို့ဆိုရင်နံပါတ်1နာမမဲ့ရှိတယ်ဟောက်ကြံတယ်ရောမိမိတို့ပြသောကာရဆိုခန္ဓာ၅ပါးလို့ရတဲ့ပုံပါရုပ်လားတပါးဆိုဟုတ်လားဟုတ်ပါရဲ့ကိုခန္ဓာကူမှာရှိကြလို့ပေါ့အဲဒါမျိုးပဲဆိုတော့အတိတ်ကဖြစ်လာရင်လည်းပဲကျလို့ရုပ်လားနှစ်ပါးကျသုံးပါးဖြစ်မှာပြပါ၄ပါးဖြစ်ခြင်းကိုခန္ဓာ၅ပါးအပြင်၄ပါးဖြစ်ခြင်းဖြစ်မှာတပါးဖြစ်ခြင်းဒါတော့ဟုတ်လားဟုတ်ပါရဲ့ဒါလည်းပဲရုပ်လားနှစ်ပါးတည်းကတပါးပါပဲဟုတ်ကဲ့ကျွန်တော်အနာဂတ်မှာဘဝတစ်ခုဖြစ်အောင်မယ်ဆိုဖြစ်အောင်မယ်ဆိုရင်တော့ယုံနာလို့ဖြစ်ကြဖြစ်တဲ့ဟိယုံနာဟုတ်လားဟုတ်ပါဗျာအဲ့တော့အနာဂတ်မှာလည်းဒီတိုင်းပဲဆိုတော့ဒါရောမြတ်စွာဘုရားပရိစ္ဆေသမုပ္ပါနေစဓမ္မေပရိစ္ဆေသမုပ္ပါတေသာပရိစ္ဆေသမုပ္ပါဒသမျိုးပရိစ္ဆေသမုပ္ပါနာဆိုတာသမျိုးဟုတ်လားဟုတ်ပါဗျာပရိစ္ဆေသမုပ္ပါဒဆိုတဲ့ဥစ္စာဟာတဲ့မြတ်စွာဘုရားကတမောစာပိကုပရိသတ်မှုပါတော့ဓာတိပစ္စယပိကုသာမရဏဖြစ်ရင်တော့ဥပါဒိပါဒါဟာအစင်းလိုက်လို့ရတဲ့ပရိသတ်မှုပါတာအကြောင်းရောဖြစ်တယ်ကိုပြဟုတ်ပါဟုတ်ပါဗျာသတ်တော်ဖြစ်လာရင်ဖြစ်ဆိုတဲ့စကားပါလာရင်ယုတ်ခန္ဓာပဲဖြစ်ဖြစ်နာခန္ဓာပဲဖြစ်ဖြစ်ယုတ်နာမှာဖြစ်ဖြစ်သာမရဏဆိုတော့ပုံမှုလေးမျိုးဒီဘွားတာဖြစ်လို့ပူတာဆိုတာဟုတ်လားဟုတ်ပါဗျာဓာတိပစ္စယဖြစ်ချင်းတိဟူသောအကြောင်းကြောင့်သာမရဏဥဒင်းသိရင်ငါမို့ဒီချင်းကြာခဲ့ခြေသာတို့ရဲ့အဲ့ဒါပရိစ္ဆေသမုပ္ပါဒ
ဟုတ်ပါတော်ဝတ္တကဒါနအနုပါတော်ဝတ္တကဒါနထိတော်သာဓာတုဓမ္မထိတော်ဓမ္မနိယမှာထိတတ်ဖြစ်ပြ။အဲ့ဒါဒီသဘောတရားကြီးတထာဂတိဝမြတ်စွာဘုရားတည်းဥပ္ပန္နေဝဖြစ်ပွင့်တော်လည်းဟောအနုပ္ပန္နေဝမဖြစ်ပွင့်တော်လည်းဟောသာဓမ္မဓာတုအဲသာဓာတုထိုဓာတိဆိုတဲ့အဖြစ်ရံကရမရဖြစ်စီဆိုတဲ့ပရိစ္ဆသုံးပါဒသောဓမ္မထိတတ်တာဓမ္မနိယဓမ္မနိယဒါဖြစ်တယ်သဘောဝတ္တရားဟုတ်လားဘောဝတ္တရားဘောဝတ္တရားဆိုသူ့အတိတ်ကရလာတဲ့ယုံနာလည်းပဲသူ့လူတွေနတ်တွေဘယင်းတွေအပယ်သတ္တဝါတွေဘာဖြစ်တယ်လို့ဆိုကိုလည်းသိညာနေမမြင်ဘူးဘုဝေတုဝါသညာမရှိဘူးဟုတ်လားဟုတ်ပါဗျဒါဆိုလည်းဘုဝေတုဝါသညာရှိတော့လည်းပဲလူပဲနတ်ပဲမင်းပဲဖြစ်တယ်အပယ်ကြတယ်ဆိုတော့ပြည့်ညက်ပဲတွေ့မယ်ပရမတ်ကိုမတွေ့ဟုတ်လားဟုတ်ပါဗျညဆိုပြပရမတ်ကိုကြည့်ရအောင်ဘာကြီးပဲမင်းဖြစ်ဖြစ်နတ်ဖြစ်ဖြစ်အပယ်သတ္တဝါပဲဖြစ်ဖြစ်ယုံနာနှစ်ပါးပဲဖြစ်သဘောဝတရားဓမ္မနိယမှာဟုတ်လားဟုတ်ပါဗျခရယာပွင့်ပွင့်မပွင့်ပွင့်နဲ့ဒီတရားမျိုးရှိခရယာပွင့်လာမှဟောတာမဟုတ်ဘူးဟုတ်လားဟုတ်ပါဗျငကိုရှိတယ်ဗျာငကိုရှိအောင်မြတ်စွာဘုရားတို့ထောက်ဖို့ပြီးတော့ဟောတယ်တန်တခါကတော့အဘိဓမ္မာကိုငကိုရှိတဲ့သဘောဝတရားကိုတန်ထိုတရားကိုတခါကတော့မြတ်စွာဘုရားအဘိဓမ္မာဘုံစတိထိုးတွဲစီသူကတော့မသိဘူးကိုဟာကိုသာဖြစ်လာတယ်ကိုဟာကိုသာအချိန်ကျတော့သိသွားတယ်ဒီသဘောတရားတွေကအဲကဘာဝတရားတွေဘယ်လိုဖြစ်ပြီးတော့ဘယ်လိုသိရောလို့ကိုမသိဟုတ်လားအားပြခရအဲ့ဒါဒါကဘာဝတရားယုံနာနှစ်ပါးတွေဖြစ်တယ်ယုံနာနှစ်ပါးတွေပြည့်စုံပြီးတော့ဘောရတယ်မြတ်စွာဘုရားသိအဲ့ဒီဥစ္စာမြတ်စွာဘုရားပြန်ပြီးဟောတယ်ခြေသာတို့ဒါပရိစ္ဆေလုံးပါတာပရိစ္ဆေလုံးပါနာဆိုတော့ကဒါမရဏဘိက္ခုအနိစ္စသင်္ကတာပရိစ္ဆေလုံးပါနာခရမှာဝေရမှာဝုဒ္ဓကမှာနိရောဓမြတ်စွာဘုရားဟိုရက်ရင်ရက်ဆိုတဲ့သဘောတရားလည်းပဲတဲ့အနိစ္စအပြည့်တဲ့သဘောသက္ကတံပြုပြဆရာတဲ့သဘောပရိစ္ဆာသမုပ္ပါဏအကြောင်းရဖြစ်တဲ့ဖြစ်လာတဲ့အတူတရားသဘောတရားတွေခရဓမ္မဝေယဓမ္မကုံတပြတ်တတ်တဲ့ဝိရာဂဓမ္မကင်းတတ်တဲ့နိရောဓဓမ္မချုပ်ပြတ်တတ်တဲ့သဘောတွေပဲလို့ခန္ဓာကိုယ်ရဲ့သဘာဝတရားရဲ့သယုံမှန်ဒီသဘာဝတရားအပြည့်တိုင်းကိုပြတ်တယ်လို့မြင်သွားသိသွားတဲ့ပုံပါပရိစ္ဆာသမုပ္ပါဏဟုတ်လားဟုတ်ပါဗျာဒါအဲ့ဒီသဘောတွေဒါချုပ်တဲ့သဘောတွေဒီရတော်ခေါ်ပိတ်ခုအရိယသာဝကကဒီတိုင်းလေ့ကျင့်နေတဲ့အရိယာကြီးတပည့်ကြီးအယေသပရိသတ်မှုပါတော့ဒီခန္ဓာကြီးရရှိတဲ့ပရိသတ်မှုပါတာဟူသောဣမေသပရိသတ်မှုပါဏတမဒီသဘောတရားကြီးဓာတိဆိုတဲ့သဘောတရားလဲဓာတိပိတ်ခွေအာနိစ္စသင်္ကတာပရိသတ်မှုပါဖြစ်တဲ့သဘောတရားလဲပဲပြည့်တဲ့သဘောပြုပြဆရာတဲ့သဘောစသည်ဖြင့်ဓာယုံမြင်မဲ့ဆိုရင်အဲ့ဒါပရိသတ်မှုပါဏဖြစ်တယ်တဲ့အဲ့ဒါတွေကိုယထာဘုဒ္ဓသာမပညာသုတေကကောင်းကောင်းညာမှမြင်ပြီးတော့ဖြစ်ဆိုတာလဲပဲသဘောတရားတွေပရိစ္ဆေသမုပ္ပါဏအရာဒီသဘောတရားတွေပြည့်စည်ပြီးတော့သွားတဲ့ဓမ္မတာလမ်းကြောင်းပဲလို့အဲဒါယထာဘူတဆိုရယ်အမှန်သဘောဝါကအမှန်တည်းသိတတ်မြင်တတ်တဲ့ဉာဏ်နဲ့မြင်သွားမယ်တဲ့ပရိယလောကဟုတ်လားမှန်ပါဗျာမြင်သွားမယ်မြင်သောဝတ္တပုဗ္ဗံတော်ပရိစ္ဆာဝိစုအဲဒီပုဂ္ဂိုလ်ဒီလိုမြင်နေတဲ့ပုဂ္ဂိုလ်ဟာအတိတ်ကိုအတိတ်မှတ်တာနော်အတိတ်ဖြစ်တဲ့အတော့ဖြစ်ရဘဝတွေအဟောဇိန်ကအာတိတမတ္တနာနတ်လူဟောဇိန်အတိတမတ္တဘာဟောဝါတော့ဘယင်ဖြစ်ခဲ့တာနတ်ဖြစ်ခဲ့တာမင်းဖြစ်ခဲ့တာအပယ်ကြခဲ့တာစသည်ဖြင့်မစင်းစားတော့ရပ်ပြီးတော့တွေးဟုတ်လားဟုတ်ပါရဲ့ခန္ဓာမြင်ထားတာပရိစ္ဆေသမုပ္ပါဏအရာထောက်ပြနေတော့ပြည့်နေတယ်သဘောတရားပြည့်ရုပ်ခန္ဓာရဲ့ရုပ်ပါမတ်တွေ့ငါဝလာကြောင်ဟုတ်ဟုတ်ပါဗျာဒါတော့အာထုကန်ဒါကသဘောပေါက်ပြီလားဟုတ်ပါဗျာပေါက်ပြန်တဲ့သဘောတို့သွားရလမ်းကြောင်ကြီးပေါက်ပြန်ပြီးပြက်နေတယ်ဒါယုံကြည်မှုရတယ်ခိုင်မာနေငါအစိတ်တုံးကနတ်ဖြစ်ခဲ့တာဘာဖြစ်ခဲ့တာဆိုစဉ်းစားကြည့်စဉ်းစားပါဖြစ်တာဟောဘာဖြစ်ခဲ့တာဟုတ်လားခန္ဓာကိုကြည်ညက်ရင်ရုပ်ဆိုတဲ့သဘောတည်းအတိတ်ကဖြစ်ပြီးအနာကဖြစ်ဒါမျိုးတော်တော်ပေါက်ထားမှုပေါ့နော်ဟုတ်ပါရဲ့ဒါမျိုးတော့ခန္ဓာကိုယ်ကျင့်ရဲ့ဆိုတာဒီခန္ဓာကျင့်ရဲ့တဲ့သဘောတရားပေါ်မှာထောက်ပြီးတော့အတိတ်ကိုနှလုံးသွင်းတယ်အနာဂတ်ကိုယနေ့ထောက်ဒီခန္ဓာအနေနဲ့ထောက်ဟုတ်လားဟုတ်ပါရဲ့အနာဂတ်မှာငါဘာဖြစ်ခြင်းလဲ။အော်ငါဆိုရုပ်ကဘာလဲဒီမှာ။အော်ငါမှုပြက်နေတဲ့သဘောကြီးပါလား။အနာဂတ်ဘာဖြစ်လဲပြက်နေတဲ့သဘောကြီးဖြစ်ပါလေ။လိုချင်ရဲ့ကြီးပြောက်လက်ငယ်ခန္ဓာကိုမှတော့မှပဲဒါတော့ပြက်နေว่าจิตเราไม่ดีหรอกครับครับอะไรโดงาบาผิดแก่เลยไอ้โบเดียนี่บาดีเว้ยตัวละตัวเราไม่ใช่ใช่ป่ะ
ခန္ဓာကိုယ်ကြည့်ရလို့ဒီသဘောမျိုးပဲလို့သိလာတယ်ဆိုတာမျိုးပြောတယ်လို့ဒိဋ္ဌိနောက်ကဝိသေကဆိုအလိုလိုပါပြီးပြုတ်တယ်ကျွဲဘူးကြီးပါပြဟုတ်လားဟာကျွဲဘူးတဲ့ခါကျရေကသူ့ရလို့ပါတာပေါ့နောက်ကတည်းကကျွဲနောက်ပါဟုတ်ကဲ့ဟာဒိဋ္ဌိပြုတ်တဲ့နောက်ကခန္ဓာကိုယ်ဒိဋ္ဌိပြုတ်တဲ့အပြုတ်ပါဒိဋ္ဌိပြုတ်လောက်တဲ့ညာရှိတော့ဝိသေကနောက်ကနေလိုက်တယ်လိုက်ပြီးတော့ခန္ဓာကိုယ်မှာငါပဲဒီလိုမိမောက်ကြတကယ့်ကိုကြည့်ရမရှိတာကိုပြောရင်ဝိသေကိစ္စလည်းအပြတ်ပဲသူကနောက်ပါခန္ဓာကိုယ်ပေါ်မှာသိတဲ့ညာယုံကြည်လောက်တဲ့အခြေအနေအဆင့်တန်းပေါ်မှာသိနေနောက်ပါဝိသေကိစ္စဟုတ်ကဲ့လားဟုတ်ပါပြီအာခန္ဓာကိုယ်မှာစိတ်ကဖြစ်တဲ့ဥစ္စာငါလူတော့ဖြစ်တဲ့ခြင်းမရဲ့ဟုတ်လားဟုတ်ပါပြီလူတော့ဖြစ်တယ်ဆိုရင်တော့ဒီလူပဲနဲ့လေပြည့်စုံပါပြန်လူရောမဟုတ်ပဲဖောက်ပြန်ပြင့်နေတာဒီดาวလက်ငင်းလက်တွေ့ကြကြသိသွားရင်ဩဒါမြအတိတ်ကဖြစ်လာတဲ့လူဆိုလည်းဒီလိုဖောက်ပြန်ပြက်တာပါလားဘာဒီလူဖြစ်စရာနတ်ဖြစ်စရာစသည်ပဲတွေးတော်တဲ့ဟောသိင်လူခေါ်အာဒီသမတ်တာနတ်လူခေါ်ဟောသိင်ဒီသမတ်တာဂိင်းလူခေါ်ဟောသိင်ဒီသမတ်တာဝိသေကသုံးချက်ပြီသာသာသူချိုးရတာမဟုတ်ဘူးနော်အာရဒိဋ္ဌိယခန္ဓာကိုယ်ထဲမှာငါသူလူနဲ့သွဲနေတယ်ဆိုတာမဟုတ်ဘူးသဘာဝတရားတို့ဖောက်ပြန်ပြက်နေတာလို့သိတဲ့အသည့်ဒီတိုင်းဒီတိုင်းဒိဋ္ဌိယမဖြစ်ဘူးဟုတ်လားမဖြစ်တော့နောက်ကသူ့နောက်လိုက်ဝိသေကသာလည်းပြောဘူးဥတည်ထုတ်တာတော့ငါသူ့လူနာမဟုတ်ဘူးဆိုတော့သူကဖြတ်ထားလိုက်နောက်ကဝိသေကသာမှာပါဟုတ်လားဟုတ်ပါဘူးဇမင်းတော့ဝိသေကသာကိုပြောမှလည်းဒိဋ္ဌိဒိဋ္ဌိပါပဲဒိဋ္ဌိထုတ်တဲ့နေရာမှာခန္ဓာကိုယ်ပေါ်မိမောက်ဦးကြယုံကြည်မှုနည်းတော့ဝိသေကသာတယ်ဟုတ်လားဟုတ်ပါဘူးအဲယုံကြည်မှုခန္ဓာကိုယ်ပေါ်မှာမိမောက်ဦးကြဆိုတော့သာယုံကြည်မရှိတော့ဝိသေကသာဖြတ်တော့ဟာကြရတာဘုရားကြာကြသဘောကမိမိသဘောပေါက်လာရာဒါရီဟာကိုကဒီဥစ္စာကြီးနားမလဲကြံအောင်လုံးကသဘောတော့ပေါက်ဟုတ်လားဟာကြကျိုးစာလို့ပြေလို့သဘောမပြောတတ်ဘူးပုဂ္ဂိုလ်များပြောသွားရင်အဲ့ဒါစာလို့ပြေလိုက်တိုက်တယ်ဒီကတိုက်တာတိုက်တယ်တော့အမှန်ကြီးတော့ရတာဘုရားဗန္ဓိတိကဆိုတော့လက်တူကြာကြဆိုတာအားထုတ်တယ်နော်ဒီပါလေအဲ့တော့မြတ်စွာဘုရားကအဲ့လိုသိဖို့ဥစ္စာအတွက်ဘာလို့လဲခြေသားတို့အဝိဇ္ဇာနိဝရဏကပိတ်ခွေဘာလကတဏသံယုတ်တာအယောမြာကာယကမှုတာပဲမြတ်စွာဘုရားပြောခြေသားတို့ရဲ့လူလိုက်အတိတ်ဘဝကအဝိဇ္ဇာနိဝရဏနဲ့တဏသံယုတ်တာအဝိဇ္ဇာနဲ့တကပူပေါင်းလုံးကြံပြီးတော့ဒီခန္ဓာရတယ်ဟုတ်ပါအားကြာဒါကျုပ်တို့နေဖို့ဗျာနော်အားကြာအတိတ်တော့ဒီခန္ဓာကြောင့်မလေ့လာလို့မသိခဲ့တဲ့ဝိညာဉ်မရှိဘူးပြပါနောက်ဘဝလူဖြစ်ချင်တယ်လို့လူချင်းမှုတက်တာမပါဘူးတော့ပါတို့နှစ်ခုလောက်ကြာရင်ကျုပ်တို့ပုံဒီဘဝရောက်ထားပါတော့ကျုပ်တို့လူမိုက်ဟုတ်လားဟုတ်ပါကြာခန္ဓာကြောင့်သိမှုမသိမှုပေါ်မှာမျက်စုံကဒါပြေးကိုပြောဟုတ်လားဟုတ်ပါကျေသားတို့အဲ့လိုရောက်လာတော့တဲ့အဝိဇ္ဇာတဏပူပေါင်းလောက်ကြံလိုက်တဲ့ဆိုရောက်လာအောင်ဒီတိရေစေဝကာယဗိဓာသနာမရူပအဝိဇ္ဇာတဲ့တဏတော့အတွင်းကနေပြီးလောက်ကြံလိုက်အပြင်ဘက်ကရှင်းကြတာရုပ်ဟုတ်လားဟုတ်လားဟာကြာဟာဒီတော့လူမိုက်ပဲပါမယ်ညာမပြောတာဒါပြင်ဘက်ကရှိပြောတော့ရောပရိစ္ဆာဖတ်တော့သာလီဝရဏနိအဲ့ဒီပုဂ္ဂိုလ်ကလည်းပဲလူဘဝဖြစ်လာတော့မျက်စိနဲ့အသင်းနဲ့တွေ့ရင်သူက20မိနစ်သက်ခါးကားမှုဖြစ်ပါလေဟုတ်လားဖြစ်ပါလေအဲနားနဲ့အာဏာကြားရင်သူခါးကားမှုဖြစ်ပါလေအာယု6ပါးခါးကားမှုတွေဖြစ်ရေးဖို့တော့ဘာလို့ဒုက္ခဒုက္ခပရိသတ်ကိုတွေ့ဆက်ပါဆင်းခါးကားတော့နော်ဟုတ်ပါရဲ့ပညာရှိတဲ့ပုဂ္ဂိုလ်ပညာရှိတဲ့ပုဂ္ဂိုလ်လည်းပဲဘုဘောပညာရှိအတိတ်ကအဝိဇ္ဇာနဲ့တဏှာလောက်ပြန်ပြီးတော့လာဖြစ်တာဟုတ်ပါဟုတ်ပါပါလာဖြစ်တာပဲဒီခန္ဓာကိုရသူ့မှာလည်းပဲအတွင်းအဝိဇ္ဇာနဲ့တဏှာလောက်ကြံပြီးတော့တွန်းပို့အပြင်ဘက်ကနာမလို့ခန္ဓာကိုယ်အဲဒီလာပြစ်ပြီးအဲဒီခန္ဓာကိုယ်ရတော့ဒီခန္ဓာကိုယ်နဲ့သက္ကာယနာနဲ့ယူပါဝင်နဲ့တွေ့တယ်သက္ကောသပတိသရူပိသဥပ္ပစီသက္ကုဝိညာဉ်နဲ့ဒိဏနဲ့ခတိဖတ်တော့တိုက်တွန်းမှုဖြစ်တော့အာဒါထားပါပဲဒါဆင်းရဲဒုက္ခဒုက္ခခံစားမှုမဖြစ်ဘူးဖြစ်ပါတယ်ဉာဏ်ရှိလည်းပဲဖြစ်ပါတယ်လူမိုက်လည်းဖြစ်ပါတယ်တူတူပဲမှတ်ထားနော်ဟုတ်ပါတယ်အဝိဇ္ဇာနိဝရဏကပိကပါဏိတကတဏှာဗန္ဓုတ္တံယောမယကာယကမှုတာပဲ
တတဘိကွေကောဝိနေဘောကောဒိဗ္ဗာယောကိဉ္နနာကခြေသားတို့အဲ့ဒီတော့သူကတော့လူမိုက်တယ်သူကတော့ပညာရှိပဲလို့အဲ့ဒါကောဝိနေဘောဘာထူကြလဲကောဒိဗ္ဗာယောပေါ်လို့ချက်ပါရှိတယ်ကိဉ္နနာကတော့ထူကြချက်ပဲဆိုတော့ဘယ်အောင်မေးဟုတ်လားပြန်စဉ်းစားတော့လူမိုက်ကလည်းအတိတ်ကဝိဇ္ဇာနဲ့ဆန္ဒနဲ့လာတာဒီဘုရားရောက်တော့လည်းပဲမျက်စိနဲ့တွေ့လို့သဘောကျပြချင်းဒါနှစ်စင်မှာသဘောကျချမ်းသာခါသာဟုတ်လားဟုတ်ပါရဲ့ပြချရှိတယ်လို့မျက်စိနဲ့ဈေးနဲ့တွေ့လို့ဈေးဆက်ဆက်တွေ့ရင်ချမ်းသာတယ်လို့ခါသာပါဖာသာနဲ့တွေ့တာတူတူအာရဏတွေ့တာတူတူခါသာတဲ့ဝိညာဉ်တွေ့တယ်ဘာထူးကြလဲဘာကိုလို့လဲယဟန်နေမျက်စိလဲကိုမချောက်တော့ဟုတ်လားဟုတ်ပါရဲ့မထူးကြပဲနဲ့လေဘုရားမေးနော်ဟုတ်လားထူးကြတယ်ဆိုအောင်လဲဘာထူးကြမှာလဲမသိဘူး။ဘယ်ကပြောတာတော့မထူးကြဘူး။သူလည်းဒီလိုပဲကွာ။ဒီပုံလည်းဒီလိုပဲကွာ။ဘာထူးလဲမသိဘူး။ဒီတော့ရားနေရကြောက်တယ်။ဘဂဝံမူလကတော့ဗန္ဒီတမဘဂဝံနိတိသာဘဝံပဉ္စ။ဒါတော့အနနဲ့နဲ့သဘောတရားဖြစ်တယ်သူမြတ်စွာဘုရားပြီးပါတယ်ခင်ဗျာ။မြတ်စွာဘုရားဒါလင်ရှေ့ဆောင်ဖြစ်ပါတယ်ခင်ဗျာ။မြတ်စွာဘုရားညံတော်မှာသင်တဲ့အတိုင်းဟောပြမဆို။တပိသာဟုကတော့အဲ့ဒါဘုရားတော်သုတ်တော်ဘိက္ခုတရိသံဒီလိုဆောင်ကြပါဘုရားမှတ်ထားကြပါဘုရားမြတ်စွာဘုရားပြောတယ်ဒေနာယိဘိက္ခုသုနာထခြေသားတို့ဒီလိုဆိုမယ်လို့ကောင်းကောင်းနားထားဘာရုကမနတိကောရောထဒေရှာနှလုံးသွင်းဗာသိသာမီငါဟောရာယကဘိက္ခုအဝိဇ္ဇာနိဗ္ဗုတ္တလဘာလကရာဇကနာသံယုတ်တအယံကာယောသမှုရာကလူမိုက်တာအတိတ်ဘဝနေပြီးတော့အဝိဇ္ဇာနဲ့တဏှာနဲ့လောက်ပြန်ပြီးတော့ဒီဘဝရောက်လူလာဖြစ်နော်ပါဗျာအရာကရောသမှုတာကတော့ဒီခန္ဓာကိုရလာတယ်လာဖြစ်တယ်ရပြီမလို့သူကရတဲ့အတိုင်းပဲသူများနေအများသောအတိုင်းပဲသာသေဝအဝိဇ္ဇာဘာလသာအဘိနာငါ့ကိုဒီပို့လိုက်တဲ့ဥစ္စာဒီခန္ဓာကြောင့်မသိတဲ့အဝိဇ္ဇာကြောင့်လိုချင်တဲ့ဘဝတဏ္ဍာနဲ့ပူပေါင်းမှုတွေပို့လိုက်တာပါလားယူမိုက်မသိဟုတ်ကဲ့လားသိပါဘူးသိတော့သိပါဟုတ်မသိပို့လိုက်တာတော့အဝိဇ္ဇာတဏ္ဏနော်ဟုတ်ပါဗျာမသိဘူးလေဟဲ့လားဒီလူမိုက်ကြီးအဝိဇ္ဇာအပ်ဘူးမသိလို့ပို့လိုက်တဲ့အဝိဇ္ဇာကိုလည်းမသိလို့ဘာလားလို့မသိတဲ့တရားကိုထပ်ပြီးတော့မလေးဟုတ်ကဲ့ပြောတာကျတို့ပဲရောက်လာရောက်ပါကျတို့ကလိမ့်လာတယ်ဟုတ်ကဲ့ဟုတ်ပါဗျာအဲနည်းနည်းလူဘက်ကလွတ်စားပြီးတာအဲ့ဒါအဲ့ဒါမလေးလာဘူးတဲ့နောက်တော့ဘာသာတဏ္ဏအပရိဘဝကြီးချစ်ချင်တဲ့စိတ်ဘဝတမကိုအောင်ပြအောင်လည်းပဲအမဘဝပေးပေးတဲ့အတိုင်းပဲသူနေသာသာတော့ခါနေနေလူတွေလိုပေါ့လေဟာလူတွေလိုပေါ့ဆိုဒီလိုပေါ့ဟုတ်လားမှန်ပါဗျာသာမညာကိုဘဝရဘဝရကလည်းကိုမရှာတဲ့ပုံပဲဒါကျလို့လားအမတ်တပည့်နေတော့ဒီတိုင်းရောဟုတ်ပါမှန်ပါဗျာအောင်ရှာတတ်လို့ရှာလာလို့တော်တာပေါ့ဟုတ်လားမှန်ပါဗျာအဲ့လိုဖြစ်တယ်တဲ့ဒီတော့သာသတနာအပိစ္စတနာလည်းကိုဘလို့သတိရဟိဘယ်နဲ့တော့မကုန်လဲဆိုရင်တဲ့ညတော်ဗျာနဘိကွေဘာလုံးအသိဇမစီကသာမတုံးကဘာလုံးသူမကြီးသာမကောင်းစွာဒုက္ခခေယရှင်းရဲ့ကုံရာဖြစ်သောဇမစီကညတော်မက္ကရှိယအချင်းမြတ်ကိုနအာစိမကျင်မလေးမကျင်ကိုယ်ကိုပို့လိုက်တာအဝိဇ္ဇာနဲ့တက်ပို့လိုက်ပြီးဒီလိုဒုက္ခလာပြီးတော့ဒုက္ခခံတာကိုရပါလားလို့ပြန်ပြီးတော့လည်းမကြည့်ပဲနဲ့အဝိဇ္ဇာနဲ့တဏှာကိုလည်းပယ်ရကောင်းမှမသိပဲနဲ့ဒီတိုင်းနေသွားတယ်သူအောက်ဆိုဟုတ်လားဟုတ်ပါဗျာကိုကလာတဲ့အချိန်မှာနေပြီးတော့သွားဒီတိုင်းပဲသွားသွားရလာကြောင်းဟုတ်လားဟုတ်ပါဗျာအဲ့လိုသွားတယ်တဲ့အဲ့တော့ကသမဘာလုံးကာယကပေးတာကာယုပကောဟုတ်တယ်အဲ့တော့လူမိုက်ဟာအတိတ်ကနေပြီးတော့ဝိဇ္ဇာနဲ့တဏှာကပေးလိုက်လို့ဒီခန္ဓာကိုရပြီဟောကာယုပကောသမာနောအဲ့ဒီခန္ဓာကိုရတော့ခန္ဓာကိုအတိုင်းမှာငါပဲသူပဲလူပဲနတ်ပဲနဲ့ပဲဓာတိယသရဏသရံပရဏိနဘောဂိပရိသူဓာတိစာဗျာရိနဘောဂပရိကဒုက္ခဒေါမနသာဒုက္ခသမားသင်္ကန်းတော်မှာနပရိမုတ်စီမလွဣတိလို့အာငါပြားစီဟောတာလို့ဆိုသံဃာမှာသွားပြီးဘယ်တော့မှမလွတော့ကိုယ်ကိုလောက်ကျန်တဲ့ဥစ္စာကိုအဝိဇ္ဇာနဲ့ကဏဒုက္ခပေးလိုက်ပါလားလို့မသိမချင်းဒီဘာလကိုဒီတိုင်းနဲ့သွားဟုတ်ပါအားကြာကိုဒုက္ခပေးလိုက်တဲ့အဝိဇ္ဇာနဲ့ကဏဒုက္ခပေးပါလားလို့သိရင်ဒါသိတဲ့ပုဂ္ဂိုလ်လို့ဟုတ်ပါအားကြာအဲ့ဒါသိဖို့ဟာလည်းပဲခန္ဓာကိုယ်ရတာဟာဒုက္ခပဲလို့မြင်တတ်မှလည်းပဲအဝိဇ္ဇာကိုပယ်လို့လောက်ပါဟုတ်ကဲ့လားဟုတ်ပါဗျာဒီလိုမှမဟုတ်ဘူး
မနုဿတဘောတို့တော့လူဖြစ်တဲ့တို့အရာတော်လေးဆိုအဲ့နေသေးဘူးဟုတ်ကဲ့ဟုတ်ပါဘူးမနုဿတဘောတို့ဘုရားသာသနာတော်နဲ့ကျုံလို့ကျေလို့လုံနိုင်တာကိုမြတ်စွာဘုရားပြောတာနော်လူဖြစ်ုံလေးဆိုတာဟုတ်ကဲ့ဟုတ်ပါဘူးအမလေးလူတွေတော့အများကြီးပေါ့ဗျာကိုမိစ္ဆာတိတ်ကြီးကလည်းလူပဲနော်ဟုတ်ပါဗျာအဲ့ဒါလေးသိနည်းနည်းတကိစ္စကွာဟုတ်ကဲ့ခြေသာတို့လည်းရာယသပိကောဝိဇ္ဇာနိဗ္ဗတံကပန္နိတံကရာသတဏ္ဍပန္နိတံကရာကောသမှုတာပဲပညာရှိရလည်းပဲအတိတ်ကအဝိဇ္ဇာနဲ့တနာပူပေါင်းလှုပ်ချန်လိုက်တဲ့အတွက်ဒီခန္ဓာကိုရတယ်ဒီဘဝရောက်လာပြီနော်ရပါပြီရောက်တော့သူပြန်ကြည့်ဒီဥစ္စာငါခန္ဓာကိုရပြီတဲ့သာသီဝအဝိဇ္ဇာပဏိတကဘောဒီခန္ဓာကိုလေးရတာလိုချင်လို့လိုချင်တာဒီဥစ္စာဒုက္ခကြီးလိုချင်ရခန္ဓာကိုပြန်ကြည့်တော့ငါဒီခန္ဓာကိုရဲ့အကြောင်းအဝိဇ္ဇာဖုံးဖုံးထားတယ်ဆိုအမှန်တရားကိုသိရအမှန်တရားဒီခန္ဓာကိုမှငါပဲသူပဲယူသွဲစရာပါတော့ဘူးဟုတ်ပါဟုတ်ပါဒီလိုဒုက္ခကြီးပဲဖြစ်နေတဲ့ဥစ္စာအဝိဇ္ဇာတဏှာကြီးဒုက္ခတွင်းနဲ့တိုးပို့တဲ့ဥစ္စာပဲငါခုပြန်တိုင်းအောင်တော့ဖြစ်ခန္ဓာကဘာဝကိုအဝိဇ္ဇာမသိအောင်ဖုံးဖုံးထားတဲ့ဥစ္စာအဖုံးဖွဲ့မလို့သိအောင်လုပ်မယ်ကြည့်တဲ့ခန္ဓာကိုဖောက်ပြန်နေတဲ့ပြန်နေတဲ့ပေါင်းကြည့်မိရဲ့အဝိဇ္ဇာအဖုံးဖွဲ့ထားလို့ကြည့်တာနော်ဟုတ်ကဲ့လားဟုတ်ပါရဲ့ပါမညာဘုကအဝိဇ္ဇာရှိတဲ့ဘုကခန္ဓာကိုဖောက်ပြန်တာပြည့်ဘလောက်ပြည့်ပြည့်သိအောင်ပြည့်မသိဘူးဟုတ်ကဲ့လားဟုတ်ပါဒီလိုရှိမှမြတ်ဘုကသွားရတဲ့လူမိပါရီကစားတယ်ဒီခန္ဓာကိုယ်မှာဝိဇ္ဇာနေကြောဒီလိုဖုံးထားအောင်ထားလို့ဒုက္ခသစ္စာဖြစ်ပါလားဆိုတော့သိမလို့ဟောလူကြီးတွေမသိပါဘူးဆရာတော်တွေမသိဘူးဘုံနဲ့ပေါ်တယ်ဘာလို့လဲဆိုတော့ဒီခန္ဓာကိုတရားအားထုတ်လို့သတ်သတ်ဖြစ်လာတဲ့ခန္ဓာမဟုတ်ဘူးသဘောကတည်းဖြစ်လာတယ်အဝိဇ္ဇာနဲ့တဏှာကြည့်ရဲ့နော်ဟုတ်ကဲ့အဝိဇ္ဇာနဲ့တဏှာလောက်ကြံလိုက်ကြဦးသောအဝိဇ္ဇာမှတဏှာမှသိအောင်ကြောက်ဖို့လိမ့်ကြအဝိဇ္ဇာကြီးခန္ဓာကိုယ်ဒုက္ခသစ္စာကိုသိခွင့်မပေးဘူးလို့ဒုက္ခအာရဏဟုတ်ကဲ့ဟုတ်ပါရဲ့အဲဒီလိုဒုက္ခသမုဒယအာရဏသစ္စာ၄ပါးအမှန်တရားကိုဖုံးထားတာအဝိဇ္ဇာလို့ဒါကြီးအဝိဇ္ဇာကနေဒီလိုလောက်ပါလားငါ့ကိုတကယ်ကိုမဲ့ဖို့နေပါရအောင်ကို့မဲ့ခန္ဓာရဲ့သဘောတရားသူဖုံးထားအောင်ခါပြီးတော့သိခွင့်မပေးပါလားလို့သိတော့ဒီအဝိဇ္ဇာကိုအောင်သူအားထုတ်တော့ဟုတ်လားဟုတ်ပါရဲ့အဲဘုရားသာသေဝအဝိဇ္ဇာပါဠိတတ်တာပဲလားပညာရှိတဲ့ပုဂ္ဂိုလ်ကြီးအဝိဇ္ဇာဆိုတဲ့သိခွင့်မပေးတဲ့ဥစ္စာကိုသိခွင့်ရအောင်မြတ်စွာဘုရားဇမတိကမျက်စောအကျင့်နဲ့အဲ့ဒီဥစ္စာနဲ့အဖုံးခွက်တွေ့ခန္ဓာကိုယ်မှာဖောက်ပြန်ပြီးတော့ပြက်သိပြီးတော့ပြက်တဲ့ဒုက္ခသစ္စာလို့လို့ပါရှိပြောပါဦးမြင်ပေါ်ဖောက်ပြန်ပြီးတော့တပြည့်တည်းပြက်နေရစရာမြင့်ဒုက္ခကြီးပေါ်ရထိုင်လို့ဘာလို့နေနေဒုက္ခဒုက္ခလဲဟုတ်ကဲ့ဟုတ်ပါပြီပြီးတော့ဒီဥစ္စာဖုံးလို့ရပြီရပါဘူးအဝိဇ္ဇာပိုင်းအဝိဇ္ဇာကိုဉာဏ်မှီတော့ဉာဏ်နိုင်တော့ပဲနော်ဆရာကြီးသောတာဝန်ဖြစ်တာအဝိဇ္ဇာကို၄ပုံတစ်ပုံနဲ့လို့ပဲဟောဒီခန္ဓာကိုယ်ကဖောက်ပြန်တဲ့သဘောကြီးပြက်နေတာပါလားအခိုင်အမာယုံကြည်သွားတယ်ဟုတ်လားဟုတ်ပါပြီအဲဒီဥစ္စာကိုမသိအောင်ဝိဇ္ဇာငါဖုံးလို့မရသောတာဝန်သိပြီခန္ဓာကိုယ်သူကဒုက္ခအရာဒုက္ခသစ္စာပဲဖောက်ပြန်ပြီးပြက်နေပါတယ်လို့သူမသိမသိအောင်လို့ကသူတို့တရားအမှထုတ်ပြန်ပြီလားမသိပါဘူးဖောက်ပြန်တော့သိပါပြက်ထအောင်မသိရဘူးအခုကျတော့တရားအထုတ်မှသိတယ်ဆိုပေမဲ့လို့နှလုံးသွင်းလိုက်ခန္ဓာကိုယ်နှလုံးသွင်းလိုက်ဖောက်ပြန်တော့သိလားဘယ်လိုနေနေဖောက်ပြန်တယ်လို့အလေးချင်းရထားတော့ဘယ်လိုနေနေသိလားဟုတ်ကဲ့သိပါဘယ်သိတာတော့အဝိဇ္ဇာသူတင်းကြီးကြက်ပြီးမဟုတ်လည်းသူ့အကြောင်းသိဟုတ်လားဟုတ်ပါရဲ့အဲ့လိုဖြစ်တယ်သာသနာပြိစီအဝိဇ္ဇာအဖုံးဟိုတစ်ချက်၄ပုံတစ်ပုံပွင့်နေသလိုနောက်ကနေသူ့နဲ့တွဲပတ်တင်တာလည်းပဲ၄ပုံတစ်ပုံတော့သွားတာပါမှာကျော်သွားပယ်သွားဟုတ်လားဟုတ်ပါရဲ့တော့သူသွားပြီးတော့ဘဝဖြစ်ခြင်းနဲ့ဘဝတဏ္ဍာမျိုးအပယ်၄ပါးမှတော့မဖြစ်တော့အပယ်၄ပါးသွားပြီးတော့ဘယ်ဘဝသွားဖြစ်တယ်ဆိုတော့ဘဝတဏ္ဍာကတ္တိရောဟုတ်လားဟုတ်ပါရဲ့တဏ္ဍာလို့အဲ့ဒါအဝိဇ္ဇာခန္ဓာအကြောင်းလဲအဝိဇ္ဇာကိုပယ်လိုက်လို့တသိသိသွားရောတသိပယ်လိုက်လို့ပြီးသွားရောတဏှာလည်းတသိပြစ်ဝင်ရောအဝိဇ္ဇာခန္ဓာကိုယ်ဒီဖောက်ပြန်ပြီးပြည့်နေပါလားလို့သိရင်ရောတဏှာလည်းပဲအပယ်လေးပုံဖြစ်ဖို့ဘဝတဏှာဖြတ်လိုက်တယ်သူကလည်းပဲအဲ့ဒီမှာသူတောင်းမယူဘူးဟုတ်ကဲ့ဟုတ်ပါရဲ့အဲ့ဒီလိုပဲအဲ့ဒီလိုတဏှာကိုလည်းပဲပယ်လိုက်တယ်တဲ့ဇာကိစ္စကြီးဘယ်နဲ့ကြောင့်လဲဆိုရင်အသိဘေခွေပါဠိတော်ဗြဟ္မစီယသာမဒုက္ခဆရာကောင်းစွာဆင်းရဲကိုရာဖြစ်သောမဂ္ဂရှိအရှင်းမြတ်ကိုပညာရှိတဲ့ပုဂ္ဂိုလ်ကပညာနဲ့ဉာဏ်နဲ့သိတော့ကြောင်းပြောဆိုရတာဟုတ်လားဟုတ်ပါရဲ့လူမိုက်နဲ့ပြန်ချမ်းသာတော့ချမ်းသာပါဟုတ်ခရယာသေးုပ်ခေါ်လိုက်တော့ချမ်းသာပါ
叫么子哟？我是不是为啥等呢？我为啥等呢？你把手来好些，年来家中过来嘛，好吧？啊姐，就是来的，那你家是把手脚管理叫干啥背了？今年记得不过的，看那个电视里闹，那干预不过好，老大看他们有用，看他叫地砖，你看他有高的看他，毛乎做地砖，好了？啊姐，看他我记得的，哦，你看他我旁边电视里个压的样子，就这样子做的呀，闹，那干预不过好的。我阿家又不够，其他路哎呦，脑壳怎么不挖得出嘛？你看那个没油的，不过地的，不里么是的沙地呀，沙拉么的？看那个没像树那不是的沙地面，沙拉么的多个不里多，把里没有，多个不里个，多个多么那个沙地撇它，沙地压路，好啦，哎，沙地出来看那个挖不着，没油着不出来呀？你沙拉么的那细胞，多个不里，没撇着，人的哎不过，啊，那种年压的把里的。还是搬离家的，他不要离家嘛，多少的？看那个，那家有不搞好的，家也没去做，好了。啊，姐。哎呀，就是龙啊，你有呀？在那龙，不是龙在说，没有龙，看那个嘛，是你的，让我带。我带那个，我变那个咯，啊，为啥在咱那不养嘛？好了。啊，姐。我不养了，你养不养嘛？别再说，你养。保护家屋里干了嘛？好过了，啊，这边几个喏，保护家花呢，看那看那的，屋里家，健康面说看那看那的，哪里嘞？好边的路线走，好过了，我下雨了，看那去，在旁边的别的路里啊，这些就是下回比着，这样嘛了，看那个细路，看那个细里的村，一看那个细把的村，就是。都不能那个，不行。好，这是吧？不能跟人家讲那那个的。对吧？看那个细的也不用了，看那个细的路出来呀，都不行了。对吧？一样的哦。对吧？光的，对的也不累吧？别人路么都累难的多，累难个了，娘皮，那吃没吃？好了，那娘皮真皮真，哦，哪个路路过那边？对的，但你看那个叫我没理由皮的，为啥？这个的，好了，啊姐，这个都白了。过年啊，你看到过吗？阿叔阿拉找着六万元，从那边找着的，一年找着六万元嘛。啊，为啥找着白了？现在找着过万，如何的事情？好过了，我找我一年那边，现在你找我的经理没得的啊，过龙的过龙，好过了，啊姐，还有那时候别咋说，不是嘛？这车子跑边的路，别的路。对头，好了，阿姐，脑子这个，哎呀，我这个吃个那个不好，脑子吃嘛，脑就会跑掉的，跑偏那路，别的路，再我没路了，好了，阿姐，你看那我跑偏了，不路嘞，哦，大伯姐，好了，都光的呀，不是光的呀嘞，跑偏那我别他，我理念我路，好了，阿姐，不理的，这方面说理念不路嘞，跑偏那我别他，要光的这说的，老话这是跑偏不偏不过。啊，去看他嘞，对，哎，你不跑偏他嘞呗？啊，我这样嘞呗，别他嘞呗，你跑偏他去，好了。啊，走路啊，都是忙。我嘞，谁下来去？咱你个把我保守回路，有几亩家他都进来跑偏他那边上，好了。啊，下午没得下午啊，两面不往里，加加水泥过来，好了。加加水泥，没没得水，加水泥的没没有白天的那个的，啥不要买，真的。路开上来就公安里面，啊，那时候还着，这边跑偏了，别查白路，这边是呀，啊，那时候，这都是我发现的，啊，白里工作人那啥又不好，哦，啊，白里方嘛，我干呀，我没用，工作我去，乱打，看那个包包，白白嫩嫩，为啥我用阿爸啦？那里跑偏的时候，爷爷奶奶有几下，白看不出有几下，可有才，啊。